mingla <im> paw khmyar mun <itation> nyi <im> ni pye ya ni chu so ba le scene 4 di chu do di ya le lo chaw de le lo ma di light paw no spot light do light do chang wo pye ma pye ba le di di thia ya ba di thia ni bi light na spot light chang ni pye ma pye ba le da li tu paw paw tu chin na chan na kong long tu tu ba bae da chang di ni khu ko di ka tha pi jaw ba bae ok kha sa ya aw a lo lo phu twae chan naru an di ma object to cool out twae le ya aw ba no spear ထည့်လိုက်ပါမယ် spear ကိုကျွန်တော်ဒီတိုင်း preview ကြည့်ကြည့်မယ်ဆိုရင်ဒီတိုင်းတွေ့ရပါမယ်ဒါလေးကိုကျွန်တော် light ထည့်ပါမယ် light ထည့်မယ်ဆိုတော့ရှင် spear ရဲ့ကျွန်တော်ចံပြင်းလေးကိုပေါ့เนาะចံပြင်းလေးကိုရှင်းအောင်လေចံပြင်းလေးတခုဖန်တီးပေးလိုက်အောင်ចံပြင်းလေးကိုကျွန်တော် plain ယူလိုက်ပါမယ် object ထဲដាក់နေပြီ plain Okay လောက်មកចံပြင်းကိုជីជីလေးလုပ်မယ်ဆိုတော့ရှင်ဒီမှာ plain នេះដាក់နေပြီ object object ထဲដាក់နေပြီးတော့ကျွန်တော် white ကိုណត់ថောင်းយកလိုက်မယ် high ကိုနှထောင်းလုပ်ပေးလိုက်မှာဒါဆိုရင် preview ကြည့်ကြည့်မယ်ဆိုလို့ရှိရင်အကြောင့်ပြင်တစ်ခုရရပါနော် Okay ဒါလေးကိုကျွန်တော်ဒီမှာဒီတင်ကဒါလေးပေါ့နော်ဒီမှာ like ဆိုတာလေးကိုတစ်ချက်ပေးလိုက်ပါမယ်ဒါဆိုလို့ရှိရင် like ပေါ့နော်ဒီမှာသူရဲ့ like အပ္ပိုလ်ဆွဲမှာလိုက်ပါမယ်အပ္ပိုလ်ဆွဲမှာလိုက်မယ်ဆိုလို့ရှိရင်တို့ကိုပုံစံရပါတယ် preview ကြည့်ကြည့်အောင်ခဏကကျွန်တော် preview ကြည့်ကြည့်ရဲ့ like မှာပါရပုံစံတွေကတော့မအောင်ねပေါ့နော်အခုတည်းကပုံစံတွေရပါတယ် ดาပြီးရင်တော့ဒါ లైట్ တစ်လုံးပြန်ထည့်လိုက်ပါဘောเนาะအောက်ထားတစ်လုံးပြန်ထည့်လိုက်ပါမယ်ဒီကိုဘေးဘေးကိုထူခန်းလိုက်ပါဘောเนาะโอเคဒီမှာဒါဆိုတော့ရှင်ဘေးဘေးကထိုးတာကြီးပါနောက်တစ်လုံးပြန်ပြီးမစလဲโอเคဒီပဲဘေးကိုထူခန်းလိုက်ပါပပလေဘောเนาะနောက် లైట్ တစ်လုံးယူပါမယ်ဒီဘေးကိုထိုးပါမယ်နောက် లైట్ တစ်လုံးယူပါမယ်ဒီဘေးကိုထိုးလိုက်ပါโอเคဒါဆိုကြီးကြီးအောင်ဒါဆိုလင်းထင်းွားပြီးပါနော်ဒီ లైట్ ကို အနာပါလိဒါလေးလိုက်ကိုဒီမှာလိုက်တလုံးပေါ့နော်လိုက်5 2ကိုဒီမှာဂျန်နယ်တွေကနေပြီးတော့အလင်းအရောင်ကိုတွဲချိန်ပြီလို့ရပါတယ်ကျွန်တော်အဝါရောင်လေးထားခြင်းလေးအဝါရောင်လေးရွေးပြလိုက်ပေါ့နော်โอเคအဲ့ဒါစဉ် preview ကြည့်ကြည့်မြင်စောအဝါရောင်လေးတန်းလာလာတွေ့ရပါမှာဂျန်နဲ့အခြားခြားတော့ဟာလုံးမယ်ဆိုရှင်တယ်ဒီမှာ4ပေါ့နော်4ကိုအာဒီမှာအဝါရောင်လေးထားလိုက်တယ်ပေါ့နော်โอเคနောက်3ကိုထားပတ်တခြားအရောင်လေးထားကြည်အောင်တခြားပျားအရောင်လေးထားကြည်စမ်းဒီမှာပေါ့နော်ပျားအရောင်လေး2ကို neon နဲ့ထားကြ။ Okay, meme စစ်ကြအရင်လေးထားတာပြလို့ရပါဘောเนาะ။အလင်းဆိုတာပြပြအောင်ဝင်ပေါ့เนาะ။ number pop ပါတာ။ Okay, အဲ့ဒါ preview ကြည့်ကြည့်မယ်ဆိုရင်ဒါလို့ပုံစံလေးရအောင်ပေါ့เนาะ။ဒါလေးကိုပြန်ဖြည့်အောင်နောက်ထာ color တစ်လုံးပြန်ထားလိုက်မှာ။ဖြည့်လိုက်အောင်ပေါ့เนาะဒါလေးအကုန်လုံး။ ကြည့်တော့မှာဒီမှာ light ထဲကနေပြီးတော့မှာသူကအမ် spot light ကိုတ ਾਇ အောင် spot light ဆိုတော့ကျွန်တော်တို့ဒီမှာဒီဟိုဟာလေးနဲ့ပါပါဘောနော်ဟောသူရောက်ကြည့်ကြရဲပါဘောနော်သူတတ်မှတ်ထားတဲ့ area အတိုင်းမှာတော့ spot ဘောနော် slice ထိုးသူလို့ဖြစ်နေရပါဘောโอเคဒါလေးကို review ကြည့်ကြည့်အောင် review ကြည့်ကြည့်မယ်ဆိုတော့ရှင်းတလို့ပုံစံလေးရရပါဘောเนาะဒါလေးကိုဒီ spot light လေးတူတူပါပဲဒီကနေမအောင်ပြောင်းပြောင်းပေးလို့ရပါဘောเนาะအဝါရောင်စောဝါရောင်လေးပြောင်းပေးလိုက်ပါဟောပါဘောเนาะတလို့ပုံစံလေးဖြစ်နေပါတယ်ဒီ spot light လေးကိုကျတော့အတူရဲလက်ကြည့်ကြည့်အောင်လက်ကြည့်ပြီးတော့မှ spot light ကိုရေးတတ်လေးဘောเนาะဒီမှာ2ကို shift တော့ဆိုလို့ပြေးလို့ရတယ်ပြီတို့ရှင်း မတော်တူရဲ့ angle ကိုအကြည့်ချိန်တမှတ်လေးရပါတော့ဒီ point 3.0ရှိပါတယ်1 3 4 1 2 3အဲ့လိုမှတောင် point 4 5ပေါ့နော်။အဲ့ဒီနေရာလို့ပြရမယ်အချင်းချိန်လို့ပြရပါတော့။မကားလိုက်တယ်ပေါ့နော်ဒါဆိုရင် light ကိုကားပလိုက်။ဒါဆိုရင်ဒီ channel ပါပေါ့နော်။ချင်းချင်းလေးဖြစ်နေတာအကာအကာကြီးဖြစ်နေပေါ့နော်။ဒီမှာပေါ့နော်။ဒါပြန်ကြည့်ကြည့်ရအောင်ဆိုလို့ရှိရင်ဒီလိုပုံစံလေးရရပါတော့။ โอเคดาเลียวจင်းจี้อยากอ๋อဆိုလို့ရှိရင်จင်းချင်းပြည်ဆိုလို့ရှိရင်ဒါလေးကိုကျင်းပြိုင်ပေါ့เนาะသူ area အတွင်းမှာရှိရအောင်ကျင်းကြည်လိုက်ပါမယ်จင်းချင်းထမပါပေါ့เนาะဒီနေရာအောင်လေးပဲရှိနေရပေါ့เนาะ review ကြီးကြီးအောင်ဒါလေးโอเคဒီတစ်ခွက်လေးပဲဖြစ်နေပေါ့เนาะ သူလဲနောက်ခုတန်းခုယူလို့ရပါတယ်စပော့လိုက်တခုထပ်လှုပ်လိုက်တယ်ဒီလိုရှင်ပြီးရင်62ကို rotate ခင်းလဲကြလိုက်ပါနော်လိုချင်တဲ့နေရာ rotate လဲမယ် move to next ဆွဲချိန်မယ်โอเคအ యా ောင်တောင်တတ်မှာပြလဲချိန်အောင်မလို့ခဏတော့ဝိုင်းပြယူကြည့်ကြโอเคဟုတ်ပဲထူဒီပဲထူထူတရတာပါနော်အ యా ောင်နေโอเคဒါလောက်ဆိုလို့ရှင်တော့ light တဘောတရားတွေနားလဲမယ်လေးယူကြပါတယ်ကျေးဇူးတူပါ